ဘလုံးဝါဒနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel လေးကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ပေါ်တူဂီစူပါစတာတိုက်စစ်မှုခရစ်စတီယိုရော်နယ်ဒိုကတော့မန်ချက်စတာနဲ့တင်းနဲ့လမ်းခွဲလိုက်ပါပြီတဆက်ထင်းမှာပဲယူနိုက်တက်တင်းနဲ့လမ်းခွဲပြီးတဲ့နောက်မှာရော်နယ်ဒိုအနေနဲ့လက်ရှိအသင်းလက်မဲ့ဖြစ်သွားခဲ့ပြီဖြစ်ပါတယ်ကမ္ဘာအကောင်ဆုံးစားသမားအနေနဲ့သတ်မှတ်ထားကြတဲ့တိုက်စစ်မှုတစ်ယောက်ကိုခေါ်ယူမယ်ဆိုရင်တော့အလွတ်နဲ့ရမယ်အခွင့်အရေးတစ်ခုပါပဲရော်နယ်ဒိုကပြီးခဲ့တဲ့ရက်သတ္တပတ်ဒီကယူနိုက်တက်အသင်းတာဝန်ရှိသူတွေနဲ့နှိပြဖြစ်သူအပေါ်ဝေဖန်ပြီးမလီမစားပြုမူခဲ့တာပါအဲဒီနောက်မှာတော့နှိပြကြီးအရစ်တန်နဲ့တာဝန်ရှိသူတွေအနေနဲ့ရော်နယ်ဒိုကိုအသင်းကနေထုတ်ပယ်ဖို့ဆုံးဖြတ်ချက်ကြတာဖြစ်ပါတယ်ဂျမန်နေ့ကပဲမန်ချက်စတာယူနိုက်တက်အသင်းဘက်ကနေရော်နယ်ဒိုနဲ့ပုံကိုယ်ရေးသဘောတူညီချက်အရလမ်းခွဲလိုက်ပြီးလို့တရားဝင်ကြေညာခဲ့တာပါကစားသမားဖြစ်တဲ့ရော်နယ်ဒိုဘက်ကလည်းယူနိုက်တက်တင်းနဲ့လမ်းခွဲလိုက်ပြီးဆိုတာကိုထုတ်ပြန်ခဲ့တယ်လို့အသင်းနဲ့ပရိသတ်တွေကအမြဲတမ်းချစ်နေမယ်ဆိုတာကိုပါပြောဆိုသွားခဲ့ပါတယ်။မန်ချက်စတာယူနိုက်တက်နဲ့လမ်းခွဲပြီးတဲ့နောက်မှာတော့ရော်နယ်ဒိုရဲ့နောက်ထပ်အသင်းသေးရဲ့သတင်းတွေကလည်းထွက်ပေါ်လာခဲ့ပါတယ်။ရော်နယ်ဒိုကိုခေါ်ဖို့ကြိုးစားနေတဲ့အသင်းတွေထဲမှာတော့ငွေကြေးချေဝါချမ်းသာတဲ့အသင်းတွေအများစုပါဝင်နေတာကိုတွေ့ရပါတယ်။အာဆာဒေတာလီတခုပြတဲ့ Sorry Club AL Nassr အသင်းကရော်နယ်ဒိုကိုကမ္ဘာစံချိန်တွေလောကလာဆာနဲ့ကမ်းလှမ်းမှုစီစဉ်နေရပါ။ဒါ့အပြင် Premier League Club အသင်းအချို့ဖြစ်တဲ့ Newcastle, Chelsea တို့ကလည်းပဲစိတ်ဝင်စားနေတယ်လို့American Club တချို့ကလည်းပဲခေါ်ယူခြင်းနေပါတယ်။ဒါကြောင့် Ronaldo နေနဲ့ကစားသမားဘဝရဲ့နောက်ဆုံးလအချိန်ဒီမှာ Titan League တွေမှာရုန်းကန်မလား၊တခြား League တွေမှာတက်တောင့်တက်တာနေသွားမလားဆိုတာကစောင့်ကြည့်သွားမှာပါ။ဟုတ်ကဲ့ပါ။နားဆင်အားပေးကြတဲ့ဘောလုံးဝါသနာရှင်ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ပါတယ်ခင်ဗျ။